အားလုံးပဲမင်္ဂလာပါတရားဦး channel ကနေပြန်လည်ကြိုဆိုပါရစေကျွန်တော်ပြီးခဲ့တဲ့ဘက်ကဗီဒီယိုထဲမှာ email တစ်စောင်ကိုဘယ်လိုမျိုး professional ဆန်ဆန်ပို့ရမလဲဆိုတာလေးပြောပြပေးခဲ့ပါတယ်အဲ့ဒီထဲမှာ email မှာ signature တက်ဖို့ဆိုတဲ့အကြောင်းအရာတစ်ခုလည်းပါဝင်ပါတယ်အဲ့ဒီတော့ကပြောခဲ့သလိုပဲဒီ email တစ်စောင်ပို့တိုင်း signature တစ်ခါရေးနေရမယ်ဆိုရင်ဒါကျွန်တော်တို့အတွက်အချိန်ကုန်တဲ့လူပန်းပါတယ်အဲ့လိုမဟုတ်ပဲနဲ့ကိုပို့လိုက်တဲ့ email တိုင်းမှာအလိုလျောက် signature တက်မဲ့နည်းလမ်းလေးကိုကျွန်တော်အခုဒီဗီဒီယိုထဲမှာပြပြပေးသွားမှာဖြစ်ပါတယ်အရင်ဗီဒီယိုကိုလည်းမကြည့်လိုက်ရဘူး email signature ဆိုတာဘာလဲဆိုတာလည်းတခြားမသိဘူးဆိုတဲ့သူတွေအတွက်ဒီ signature အကြောင်းအကျဉ်းလေးပြန်ရှင်းပြပေးပါမယ်ကျွန်တော်တို့အရင်တော့စာရေးတဲ့အခါမှာအောက်မှာကျွန်တော်တို့လက်မှတ်လေးထိုးတယ်ဟုတ်အဲ့ဒီသဘောမျိုးပါပဲ email ရေးပြီးတဲ့အခါမှာလည်းအောက်မှာ email ရဲ့ signature တက်ပေးရပါတယ် email signature ဆိုတာကဒီလိုမျိုးပါကျွန်တော်နာမည်ယာတူလုပ်ငန်းအမည်နောက်ပြီးတော့ website ရှိမယ်ဆိုရင် website address နောက်ပြီးတော့ phone number လုပ်ငန်းလိပ်စာအဲ့ဒါတွေကိုဖော်ပြပေးထားတဲ့ signature ဖြစ်ပါတယ်โอเคဒါဆိုရင်ကျွန်တော်တို့ email ပို့တိုင်းမှာ signature အလိုအလျောက်တက်မဲ့နည်းလမ်းလေးစလုပ်ကြည့်လိုက်ရအောင် email ရဲ့ setting ကိုသွားပါ quick setting ဆိုပြီးတော့ဒီလိုပေါ်လာမယ်ဆိုရင် see all setting ဆိုတာလေးကိုနှိပ်ပါဒီလို email ရဲ့ setting page ကိုရောက်သွားပါလိမ့်မယ်ရောက်ပြီဆိုရင် general ဆိုတဲ့ tab ရဲ့အောက်မှာပဲ scroll လုပ်ပြီးတော့ signature ဆိုတဲ့နေရာကိုသွားရပါမယ်ဒီမှာကျွန်တော်လက်ရှိဘာ signature မှမထားရသေးလို့ no signature ဆိုပြီးတော့ပေါ်နေပါလိမ့်မယ်အောက်က create new ဆိုတာလေးကိုနှိပ်ရပါမယ်နှိပ်လိုက်မယ်ဆိုရင်ဒီလို pop up box လေးပေါ်လာပါမယ်အဲ့ဒီမှာကို create လုပ်မဲ့ signature name ပေးရပါမယ်လောလောဆယ် for business လို့နမူနာတစ်ခုပေးထားလိုက်ပါမယ်နာမည်ပေးပြီးတော့ရင်ဒီ quality နေရာမှာကိုထားမဲ့ signature ကိုဖန်တီးရပါတော့မယ်ကျွန်တော်အခုကတော့ပုံမှန်ထားနေကြပုံစံလေးကိုပဲနမူနာအနေနဲ့ဖန်တီးပြပါမယ်ဒီခင်ဗျားတို့ကတော့ကိုစိတ်ကြိုက်ပုံစံ signature မျိုးဖန်တီးလို့ရပါတယ်ဒီမှာကိုယ့်ရဲ့နာမည်ယာတူအလုပ်အကိုင်နောက်ပြီးတော့လုပ်ငန်းအမည်နောက်ပြီးတော့ website ရှိမယ်ဆိုရင် website address နောက်ပြီးတော့ကိုယ့်ရဲ့ phone number လုပ်ငန်းလိပ်စာအဲ့ဒါလေးတွေရေးလိုက်မယ်ပြီးတော့ဒီအပေါ်ဆုံးမှာ star လေးတွေကိုဒီလိုလေးထိပ်ပိတ်နောက်ပိတ်လေးထည့်လိုက်မယ်โอเคဒီတိုင်းရတော့တိတ်မထင်ဘူးတိတ်လည်းကြည့်လို့မကောင်းဖြစ်နေတော့နည်းနည်းပါးပါးလေး modify လုပ်ပေးလိုက်မယ်ဒီအောက်မှာ modify လုပ်လို့ရတဲ့ cloud လေးတွေပါပါတယ် Microsoft Word မှာလိုမျိုးပဲဒီ font ပြောင်းတာတို့စာလုံးအကြီးအသေးပြောင်းတာတို့ဘိုးလုပ်တာတို့စာလုံးဆောင် italic လုပ်တာတို့နောက် underline မြင်တာတာတို့စာလုံးအယောင်ပြောင်းတာတို့နောက် link ထည့်တာတို့ဓာတ်ပုံထည့်တာတို့အဲ့ဒါတွေလုပ်လို့ရတယ်ကျွန်တော်နည်းနည်းပိုကောင်းအောင်လုပ်ကြည့်ရပါနာမည်ကိုစာလုံးလေးနည်းနည်းကြီးလိုက်မယ်ပြီးတော့ဒီတရားဘုံ channel ဆိုတဲ့စာသားကိုchannel color ဖြစ်တဲ့အနီရင်းအောင်နီခိုက်ရင်းလေးပြောင်းလိုက်မယ်star လေးတွေကိုနည်းနည်းမှိန်တဲ့အယောင်လေးတစ်ခုပြောင်းလိုက်မယ်ဟုတ်ပြီဒီစာသားလေးတွေတော့ခဲအောင်လေးပြောင်းလိုက်မယ်website လေးစာကိုတော့ဒီတိုင်းပဲအမဲရောင်လေးပဲထားလိုက်တော့မယ်ဒါတော့ဆိုမစိုးပါဘူးအခုတော့ကျွန်တော်လက်တလောစိတ်ကူးပေါက်တဲ့အတိုင်းဖန်တီးရတာပေါ့နော်ခင်ဗျားတို့လည်းကို signature ကိုအာရုံရတယ်လို့စိတ်တိုင်းကြဖန်တီးလို့ရပါတယ်ဒီ signature ကတောက်လျှောက်သုံးသွားမှာဆိုတော့နည်းနည်းလေးအချိန်ပေးပြီးတော့ဖန်တီးလိုက်ပေါ့ဗျာတခါပဲအချိန်ပေးရမယ်ဆိုတော့တန်ပါတယ်ကိုစိတ်ကြိုက်လုပ်ပြီးတော့ပြီဆိုရင်တော့ဒီအောက်က option လေးတွေကိုထပ်ယူပေးရပါမယ်ဒါနဲ့တခုဖြစ်ပြောချင်တာကကိုယ့်ရဲ့ signature တွေကိုတစ်ခုတက်ပို့ပြီးတော့လိုအပ်တဲ့လောက်ဖန်တီးထားလို့ရပါတယ်အခုအလုပ်အတွက်တစ်ခုဖန်တီးပြီးပြီဆိုတော့ personal အတွက်တစ်ခုလောက်မြန်မြန်လေးဖန်တီးကြည့်လိုက်အောင်
Okay ဒီတိုင်းလေးဆိုအဆင်ပြေတယ်ဒါဆိုရင်အလုပ်အတွက်တစ်ခု personal အတွက်တစ်ခုရပြီအောက်က option လေးတွေဆက်ယူရပါမယ်ဒီကောင်ကဒီကိုအသစ်ပို့မဲ့ email တွေမှာ signature မတက်ပဲထားမလားစောစောကကိုဖန်တီးထားတဲ့ signature ကိုသုံးမလားတခုခုရွေးလို့ရပါတယ်စောစောကဖန်တီးထားတာက for business ရယ် for personal ဆိုပြီးရွေးထားတယ်အဲ့တော့ for business ကိုရွေးထားလိုက်ရင်compose mail လုပ်လိုက်တာနဲ့ဒီလိုမျိုး for business အတွက် signature လေးပါလာပြီးသားဖြစ်ပါလိမ့်မယ်ဒီနေရာမှာ for personal ကိုရွေးထားလိုက်ရင်တော့ compose mail လုပ်လိုက်တာနဲ့ for personal အတွက် signature လေးပါလာမှာဖြစ်ပါတယ်ကျွန်တော်ကတော့အခုလုံးလုံးစဲ no signature ပဲထားလိုက်မယ်compose mail လုပ်တဲ့အခါကျတော့မှဘယ် signature ကိုသုံးမလဲဆိုတာရွေးလို့ရတယ်ဆိုတော့အဲ့လိုပဲယူလိုက်တော့မယ်ဒီတစ်ခုကတော့ကိုယ်စီဝင်လာတဲ့ email တွေကို reply ပြန်တဲ့အခါမှာဘယ် signature တက်မလဲဆိုတာရွေးရတာပါကျွန်တော်စောစောလိုပဲ no signature ပဲထားလိုက်ပါမယ်ဒီတစ်ခုကကိုယ့်ရဲ့ signature ပေါ်မှာဒီလို dash လေးထည့်မလားမထည့်ဘူးလားဆိုတာရွေးပေးရတာပါကျွန်တော်ကတော့ထည့်တာမကြိုက်လို့ဒီမှာအမှန်လေးချစ်ပေးလိုက်ပါမယ်ပြီးသွားပြီဆိုရင်ဟိုးအောက်ဆုံးကို scroll ပြီးတော့ save changes ဆိုတာလေးကိုနှိပ်လိုက်ရင်အောင်မြင်သွားပါပြီကျွန်တော်တစ်ခါလေးစမ်းကြည့်လိုက်ရအောင် compose mail လုပ်မယ်ပုံမှန် email လေးစာထည့်မယ် subject တက်မယ်စာရေးတာဘာညာပုံမှန်အတိုင်းလုပ်ပေါ့နော်ကျွန်တော်က setting မှာ no signature ရွေးရတာဆိုတော့ဒီနေရာမှာဘာ signature မှပေါ်မနေဘူးပြီးတော့မှဒီနေရာလေးကနေပုံဖန်တီးထားတဲ့ signature တစ်ခုတည်းကသုံးကျင်တဲ့တစ်ခုကို hurry လို့ရွေးပြီးတော့သုံးလိုက်ရုံပါပဲအားလုံးပဲစီမံကြမယ်ထင်ပါတယ်အခုပဲဆန်းလုပ်ကြည့်လိုက်ကြပါဦးကျွန်တော်တို့ channel ကနေအပတ်စဉ်ဗုဒ္ဓဟူးနေ့နဲ့စနေနေ့တိုင်းဗီဒီယိုတစ်တွေတင်ပေးနေပါတယ်ဒီအောက်မှာရှိတဲ့ subscribe button လေးကိုနှိပ်ပေးသွားပြီးတော့ဗီဒီယိုတစ်တွေစောင့်ကြည့်ပေးကြပါဦးကျေးဇူးတင်ပါတယ်